ရန်ကုန်သူချင်ကိုရုပ်ရှင်ဂီတသပင်းပညာရှင်များရှင်ဖွင့်များရဲ့ဖြောဖြေတင်ဆက်မှုနဲ့စီကားတိုက်မြိုက်စွာကျင်းပသွားမယ်လို့ဆိုပါတယ်မြို့တော်ခမ်းပါမှာရန်ကုန်မြို့တော်မဟာသူချင်မန်းနဲ့ထားရှိပြီးရုပ်ရှင်ဂီတသပင်းပညာရှင်များမှဖြောဖြေတင်ဆက်မှုတွေရှင်ကားတွေနဲ့ရန်ကုန်သူချင်ကိုစီကားတိုက်မြိုက်စွာကျင်းပဖို့ရှိကြောင်းရန်ကုန်မြို့တော်စီပင်သာရေးကော်မတီမှသိရပါတယ်ရန်ကုန်မြို့တော်စီမံသားရေးကော်မတီအနေနဲ့မလာရှီယန်နေက1385ခုနှစ်မြမရိုးရာရင်ကျင်းမှုမဟာသဂျံပွဲတော်စီကားတိုက်မြိုက်အောင်မြင်စွာကျင်းပနိုင်ရင်လုပ်ငန်းညှိနှိုင်းအစည်းအဝေးကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။အစည်းအဝေးမှာရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌကယခုနှစ်မှာမဟာသဂျံရေးသပင်ပွဲတော်ကိုပြည်သူတွေပျော်ရွှင်အေးချမ်းစွာလုံခြုံစွာရှေ့ကစားနိုင်ရင်နဲ့စီကားတိုက်မြိုက်ရေးအတွက်ရန်ကုန်မြို့တော်မဟာရေတကြံရေတပင်ပွဲတော်ရဲ့ခုံကိုဖော်ဆောင်နိုင်ဖို့အစဉ်လာနဲ့ညီမြို့တော်ခံပါမှာမဟာတကြံမန်းနဲ့ထားရှိပြီးစစ်စစ်ကကကျင်းပပြုလုပ်သွားမယ်လို့ဆိုပါတယ်။ဒါအပြင်ခရိုင်လိုက်ရေကစားမန်းနဲ့တွေရေအင်္ဂါလှဖြောဖြေမှုတွေစုချင်းမြင့်ပွဲတွေပြုလုပ်သွားမှာဖြစ်ပြီးမြမရိုးရရင်ကျင်းမှုမဟာတကြံရေတပင်ပွဲတော်အောင်မြင်စွာကျင်းပနိုင်ဖို့ဖွဲ့စည်းထားတဲ့ဦးစီးကော်မတီနဲ့လုပ်ငန်းကော်မတီသည်ဒီမှာဝိုင်းဝန်းပူပေါင်းဆောင်ရွက်ပေးချဖို့ဖြစ်ကြောင်းပြောပါတယ်။ဒါအပြင်တက်ရောက်လာတဲ့ခန်းနာပြင်ဆင်ရေးနဲ့ဖွင့်ပွဲပိတ်ပွဲကျင်းပရေးကော်မတီဖိတ်ကြားရေးနဲ့ဖြောပြရေးတင်ဆက်ရေးလုပ်ငန်းကော်မတီရေကစားမှုစီစဉ်ရေးလုပ်ငန်းကော်မတီသယ်ယူပို့ဆောင်ရေးလမ်းရှင်းလင်းရေးနဲ့ယဉ်ကျေးထိန်းသိမ်းရေးလုံခြုံရေးနဲ့စည်းကမ်းထိန်းသိမ်းရေးဗန်နာရေးစုချင်းမြေနဲ့စုရသူများစုစည်းရေးလုပ်ငန်းအကဲဖြတ်လုပ်ငန်းကျမရေတန်ရှင်ရေကျိုးစုံနေရာခြားထားရေအဆရှိတဲ့ကော်မတီတွေတက်ရောက်ကြတယ်လို့သိရပါတယ်အခုနှစ်ကျင်းပမယ်ရန်ကုန်မြို့တော်မဟာသဂျံရေသပင်ပွဲတော်မှာမြို့တော်ခမ်းမရှိမဟာသဂျံမန်းနဲ့၌ရုပ်ရှင်နဲ့ဂီတနုပညာရှင်တွေရဲ့ဖြောဖြေမှုသပင်ပညာရှင်တွေရဲ့ရည်ကြည်မှုအကနာဖြောဖြေမှုဓာတ်တွေကိုတင်ဆက်သွားမယ်လို့ဆိုပါတယ်